ငငယ်ဟွာလေးနင်းဟိုတယောက်ကြောင်ကြားပြီမလေးငါတော့သူများကြောင်လေးစိတ်လမ်းမဝင်သားအောင်ပြောလဲမပြောချင်ဘူးလကအချင်းကုန်နေဒါမှနင်းသိလားအဲ့ဒီကောင်လေစောက်ကျင်ဦးမကောင်ဒီဟိုဆောင်နဲ့တွဲလိုက်ဒီဆောင်နဲ့တွဲလိုက်ဟောညားကြရင်ကလတ်သွားဟာဘာဝငါအများကြီးလည်းမပြောချင်ဘူးကဟဲ့နင်ပြောတော့သူများကြောင်စိတ်မဝင်စားဘူးလို့ဩငါတော့သူများကြောင်နေစိတ်လည်းမဝင်စားဘူးเนาะပြောလည်းမပြောချင်အချင်းကုန်တယ်ဒါပေမဲ့အဲ့ကောင်အခုတွဲနေရစော်လေးနင်သိလားငါတော့သူများကြောင်နေစိတ်လည်းမဝင်စားဘူးเนาะပြောလည်းမပြောချင် 6 and a half hours later ဟုတ်တယ်မလားเออๆฮะๆไปดันโอ้นี่ပြောလို့ပြီးွားอีล่ะอ๋อပြောလို့ပြီးပြီဗောငါတို့သူများเจ้านี่စိတ်လမ်းဝင်သားပါဝဲပြောလဲမပြောကြင်လကအချိန်ကုန်တယ်ဒါပေမဲ့အဲ့ What the သင်ငယ်ချင်းငါနင့်ကိုရင်းဖွင့်စရာတခုရှိတယ်ဟာအေးပြောလေသင်ငယ်ချင်းငါဘယ်သူမှရှောင်မပြောနဲ့เนาะငါနင့်ကိုယုံလို့ပြောပြတာအဲ့ကြိစားယူငါဘဝတလျှောက်လုံးလျှို့ဝက်လာခဲ့ရ။အော်နင်ကလေပြောမှသာပြောသမ်းမှာတကယ်တမ်းတော့ငါမှဖင်သုံးလုံးပါတာ။ဟဲ့ဖင်ကနှလုံးမဟုတ်ဘူး။ဟဲ့နင်ဘသူ့မှာပြောလို့မဖြစ်ဘူးနော်။နင်ကငါယုံလို့ပြောပြရနော်။ဒီဘဝမှာအဲ့ကြိစားကိုနင်ရင်ငါရင်နှစ်ယောက်တည်းပဲတည်ရ။အော်တင်းတင်းစိတ်ချစမ်းပါငါနှုတ်လုံးတာနင်ယုံနေမှလားနော်။ဘသူ့မှာပြန်မပြောဘူးစိတ်ချပြော few inches later เอ้ဟိုကောင်မနဲ့မတွေ့အောင်ကြာဖုန်းလေးခေါ်လာအောင်မယ် Hello Hello တငယ်ချင်းအေးနေကောင်းတယ်မလားမတွေ့ရကြပြီနော်အေးနေကောင်းပါတယ်တငယ်ချင်းရဲ့အေးငါနင့်ပြောစရာတကူရှိရဲ့တိလာတကယ်တော့လေဘသူ့မှာပြန်မပြောစိတ်ချโอ้เฮ้ยဟုတ်လားအဲ့လိုကြီးလားအထင်အောင်တော့အေးဟုတ်တယ်အဲ့လိုဟဲ့ငါနေယုံလို့ပြောပြရနော်နင်ဘာလို့မှပြန်ပြောလို့မဖြစ်ဘူးနော်โอเคโอ้เอวาတကယ်ချင်းနင်ငေါ့ယုံတယ်မလားငါနှုတ်လုံးပါလေဟာဘာလို့မှပြန်မပြောဘူးစိတ်ချเอวาပြီးရောအေးဒါပဲဒါပဲအားလုံးပဲမင်္ဂလာပါကျွန်တော် KT သတင်းဌာနနေပြီးအားလုံးပြန်လဲကြိုလိုက်ပါဒီနေ့မှာတော့ breaking news အနေနဲ့ကျွန်တော်တို့မြန်မာနိုင်ငံမှာနေထိုင်နေတဲ့မိကျော်ရဲ့ဖင်ဟာ၃လုံးဖြစ်တယ်ဆိုပြီးကျွန်တော်တို့ခိုင်ုံတဲ့သတင်းရုပ်ပတ်ကနေပြီးတော့သတင်းရရှိလာပါဒီသတင်းကမှန်ကန်သွားမယ်ဆိုရင်တော့မိကျော်ရဲ့ဖင်၃လုံးကကျွန်တော်တို့ဂင်းနဲ့စံချိန်တင်သွားမှာပဲဖြစ်ပါတယ်ဒါနဲ့ကဘာတဝမ်းကနေပြီးတော့အခုကြီးရှုနေတဲ့လူတွေဒီသတင်းကိုဘယ်သူမှပြန်မပြောနဲ့နော်ကျွန်တော်ခင်ဗျားတို့ယုံလို့ပြောပြအောင်ဘယ်လိုနေလဲ။ဘာလို့ရ။ချင်မဲ့လူလည်းမရှိ၊ကြားမဲ့လူလည်းမရှိ။တက်တယ်လေကြီးကုန်ပြီ။မပြောတော့မှဖတ်ပြီးတော့သိရတော့မလားမသိဘူး။ဟဲ့။ဘာလို့လောင်းနေရလဲ။ဟာဘယ်မရလို့တူလောင်းနေ။ငါသိငယ်ချင်းတွေထဲမှာလေနင်ကြိုက်တဲ့လူတွေမှအများကြီးပဲ။နော်ငါအခုပဲပုံပို့လိုက်မယ်နေအမကြည့်လိုက်။ဟုတ်ဟုတ်လား။အေးကြည့်လိုက်။ဟဲ့။ကောင်းလို့ရချစ်စရာလေးပဲအဲဒါမဲ့သူ့ရုပ်လေးကြည့်ရတယ်ခလေးလိုလိုခွေးလိုလိုနဲ့ကောင်းလို့ရငဲမဲ့ပုံမဲ့ဟဲ့ဦးကဲရုပ်လေးရဲ့နင်ကလည်းငါမောင်လေးလိုမကြိုက်ဘူးဟဲ့ဩတငယ်ချင်းမပူနဲ့ရှီသေးတယ်နောက်တယောက်ပူလိုက်မယ်အေးပူလိုက်ပါဦးဟဲ့မိုက်သားပဲဒီတယောက်ကဟဲ့ဒါမဲ့သူ့ကြည့်ရနှစ်ဘက်တည်းနော်လမ်းမှာလည်းပတိလိုလိုပရက်လိုလိုကရက်လိုလိုဂေါလီလိုလိုဘာလိုလိုလားမသိဘူးဝဲနေရတယ်တိတ်တိတ်မကြိုက်ပါဘူးဝဲတငယ်ချင်းရှီသေးတယ်အများကြီးပဲနောက်တစ်ယောက်ပို့လိုက်ပါနော်ဖဲဟုတ်လားရှီသေးရအေးပို့ပါအောင်ဟဲအစင်ဟဲထူးလို့ရောဟဲဒါမဲ့သူ့ကြည့်ရနော်ကောင်မလေးဝိုင်းဝိုင်းလည်နေမှာပုံတယ်အေးလို့များတယ်ငါကြိုက်တော့ကြိုက်လေဟဲ့ဒါမဲ့သူ့ကိုကြည့်ရတာခုနကငါတို့ရှီတော့ကြည့်ခဲ့တဲ့ကောင်လေးဦးကဲလေးလေအေးသူနဲ့ဆိုလိုက်မဲ့ပုံပဲဟဲ့ငါတို့ရှစ်ပေးလိုက်ရင်မကောင်းလား
ดูๆๆเดี๋ยวก็ท้าไล่เลยงาတို့ตรุเนี่ยโหไปไปได้ไล่อ่ะเออลูกบ่าวเว้ยน้องๆๆเดียวชิงเปียบ่าวฉี่ซี้เลยตังเงินจิน้องเดียวปูไล่มั้ยเฮ้ยเฮ้ยโกยีทําไมกะเว้ยเฮ้ยทําไมตุ๊จิอ่ะเนาะสะบ่นสะบ่นเว้ยอีล่ะไม่ติดเฮ้ยตุ๊จังงาอสากันเนี่ยบลูลงเลย เออทําไมบีวะกูเหงาดอมกูยังจောက်ตดอเนี่ยเลยเนเน่เลยเหรอเมียวะนี่ไล่เหรอนี่ไล่เหรอเออเราจะมาอยู่แล้วชิเมโลจินเนี่ยเมโลจินเนี่ยเนี่ยเราสอดดีเมียก็มาเบ้เมียเลยเปียเนี่ยมาตะตะลงแค่เปียลงผัดไปนี่ผัดลงมา